ဒီဇလန်လေးကတော့စပွဲတွေလူတွေအတ္တတွေနဖျားကိုဆန့်ကျင်နေတဲ့စပွဲတဲ့ကောင်မလေးတယောက်ရဲ့ဇလန်လေးပါဇလန်အဆောင်မှာကလေးမလေးတယောက်ကခေါင်းငယ်ပေါ်မှာပြန်ပြီးစပွဲထဲမှာသူ့ရဲ့တစ်ဖက်တွေကိုစောင့်နေတာကိုတွေ့ရမှာပါသူမရန်သူတွေကိုမညာပတာတက်ဖြတ်ပြီးသူ့တစ်ဖက်တွေကိုအမိန်ပေးတိုက်ခတ်ခိုင်းနေပါတယ်အဲ့ဒီကောင်မလေးကဘာလို့ဒီလောက်ရက်ဆက်နေရလဲဆိုတာကိုဒီဇလန်လေးထဲမှာပြောပြပေးသွားမှာဖြစ်ပါတယ်သူမရဲ့နာမည်ကတော့တန်ရတက်ကရချာဖြစ်ပါတယ်အသက်အရွယ်အကြီးကလေးမလေးဖြစ်ပေမဲ့သူမရဲ့စိတ်ဓာတ်ကတော့လူကြီးတယောက်ထထောင်ပိုအေးပြီးပိုပြီးတိကျနေပါသူမအတွက်လူသက်တာအပြစ်မဟုတ်ဘူးစပွဲဆိုတာအလုပ်တစ်ခုတည်းမပို့ဘူးအမေကိုမလိုက်နိုင်စစ်သားကောင်းတယောက်မဖြစ်နိုင်ဘူးလို့တွေးထားတယ်လို့ပဲအဲ့ဒါကိုကြည့်ရင်တန်ရကတာမန်ကလေးတယောက်မဟုတ်တာကိုပြသထားပါတန်ရရဲ့ဖောက်ဝင်စစ်သားတွေကသူမဟုတ်ကြောက်ကြတယ်တန်ရကကလေးမလေးတယောက်ဆိုပေမဲ့တရားကျင်နာမှုမရှိပဲအမိန်ပေးနိုင်တယ်သူမအဖွဲ့ဝင်တွေအတွက်တော့တန်ရကကလေးမလေးတယောက်မဟုတ်ဘူးစပွဲထဲမှာအမိန်ပေးတဲ့လူကြီးတယောက်ဖြစ်တယ်တန်ရကစပွဲကိုခန္ဓာချက်တွေမှာပါပဲ logic နဲ့ပဲဆုံးဖြတ်တဲ့သူပါတယ်စစ်သားတယောက်တွေ့သွားရင်သူမအတွက်ဆုံးဖြတ်မှုတစ်ခုလိုပဲတွေးဝမ်းနေဖို့မလိုပြီးအမြင်ကြောင့်သူမစစ်စင်တွေကရန်ရက်ဆက်ပြီးပြန်လဲထိရောက်တယ်ဒီကလေးမလေးကဘယ်အားကြောင့်လာလဲဆိုရင်အရင်ကသူမလက်ကတာဝန်ထမ်းတယောက်အဖြစ်အလုပ်လုပ်နေတဲ့ဦးလေးကြီးတယောက်ဖြစ်တယ်သူကအလုပ်မအောင်မြင်တဲ့စီစဉ်နေပဲအလုပ်လုပ်တယ်လူတွေကိုဘလောက်သုံးဝင်လဲပုံမူတည်ပြီးတမိုးတတ်မှတ်တယ်အားနေတဲ့သူရဲ့အဖြစ်အလုံးမလုံးနိုင်တဲ့သူရဲ့အဖြစ်လို့အဲ့ဒီလိုအလုပ်ထုတ်ပြမယ်လို့တတ်မှတ်ထားတဲ့သူဖြစ်တယ်ဒါကြောင့်သူကအလုံးမလုံးနိုင်တဲ့လူတယောက်ကိုအလုပ်ထုတ်ပလိုက်တယ်အဲ့ဒီအလုပ်ထုတ်ကန်လာရတဲ့လူကမကျင်တဲ့ဘက်သူ့ကိုယထာဆောင်နေတဲ့အချိန်မှာယထာလုံးမကိုတွန်းချလိုက်တယ်လူတင်မဲ့ချိန်မှာတော့နောက်ဆုံးအချိန်ကြီးသူမနဲ့လူအတွေ့အဲ့ဒီအချိန်မှာအိတ်စနဲ့တွေ့အိတ်ဆိုတာဖန်သိခြင်းလို့မဖြစ်တယ်မို့အဲ့ကသူကဖန်သိခြင်းဖြစ်တယ်ယုံကြည်မှုအရေးမြစ်ဖြစ်တယ်လို့ပြောတယ်ဒါပေမဲ့သူကဖန်သိခြင်းဆိုတာကိုမယုံအရာအလုံးကိုသိပ္ပံနည်းကြနေပဲဖြေရှင်းတယ်ယုံကြည်မှုဆိုတာအားနေတဲ့သူတွေတွေ့လို့ပြောတယ်ဒါကြောင့်အဲ့ကသူကိုယုံကြည်မှုမရှိတဲ့လူသားလို့သတ်မှတ်လိုက်တယ်သူကိုအပြစ်ပေးလိုက်တယ်ဒါကြောင့်သူကိုစပွဲကြီးထဲမှာကလေးမလေးတယောက်အဖြစ်အများအားအသက်အန္တရာယ်ရှိနေတဲ့ဘဝနဲ့ပြန်လည်မှုထားပေးလိုက်တယ်အဲ့ရဲ့ရွေချက်ကတန်ရအောင်ယုံကြည်လာအောင်လုပ်ချင်တာပဲဒါကြောင့်သူကကလေးမလေးတန်ရအဖြစ်မွေးဖွားလာတယ်သူမမှာရင်ဘဝအမှတ်နဲ့အပြည့်လုံးရှိနေတယ်ဒါကြောင့်အပြင်မှာကလေးပုံရဆိုပေမဲ့စိတ်ကလူကြီးစိတ်ကြီးဒါကြောင့်တန်ရအန္တရာယ်နဲ့အေးစစ်အသက်ရှင်မယ်လို့ဆုံးဖြတ်လိုက်တယ်တန်ရအစီတင်ကစစ်တပ်ထဲမှာစီကံလိုက်နာမယ်နောက်တန်းမှနေမယ်အသက်ရှင်အောင်မကြည့်ရမယ်ဒါပေမဲ့သူကပတ်ဆုံတော်တာကြောင့်ပြဲတဲ့ရှည်တန်းဆွဲခေါ်ခံရတယ်တကယ်တော့ဒီနေရာတန်ရတကယ်အသာစီဖြစ်နေအေးစစ်စစ်နေခြင်းလေအန္တရာယ်ပုံများလေးဖြစ်တယ်ဒီလိုနဲ့တန်ရဒီကပိုင်းနိုင်ငံရေးစနစ်ကိုငယ်လေးကလေးနားလည်နေတယ်သူမွေးလာကြရချားကလေးတော့မဟုတ်ပဲစာအုပ်ဖတ်တဲ့အနာဘက်ကိုစဉ်းစားတယ်ဘယ်လိုအသက်ရှင်ရမလဲဆိုတာစဉ်းစားနေရကြောင်းလည်းပါတယ်တန်ရအမြင်မှာတော့စစ်တပ်ထဲကိုမဝင်ရင်အန္တရာယ်ပိုရှိတယ်စစ်တပ်ထဲဝင်ရင်စီကံနဲ့ကောက်ဝဲမှုရှိမယ်ဒါကြောင့်တန်ရစစ်တပ်ထဲဝင်ဖို့ဆောင်ပြတယ်ဒါကတန်ရအတွက်လုံခြုံမှုအကောင်းဆုံးရွေးချယ်မှုဖြစ်တယ်တန်ရကိုစစ်တပ် officer school ထဲပို့လိုက်တယ်တန်ရအရန်ထူးချွန်တဲ့သင်ခန်းစာတွေကိုအများနားလည်လွယ်တယ်ဆုံးမချက်တွေလည်းတိကျတယ်လူကြီးထက်တောင်ထူးချွန်တယ်အထက်လူကြီးတွေလည်းတန်ရကိုစရေးထူးချွန်တဲ့ကလေးလိုမြင်တယ်တန်ရကလည်းစိတ်ထဲမှာထူးချွန်လို့မရဘူးထူးချွန်တယ်လေပို့ပြီးအနေရှိလေးလို့စိုးရိမ်နေတယ်စစ်တင်ထဲမှာမော်ဆာဆာမှုတစ်ခုလုံးနေရင်တန်ရအလှည့်ရောက်လာဒီစသက်မှုကတန်ရဘဝကိုပြောင်းလဲဖို့ဖြစ်နေတယ်စမ်းသက်နေတဲ့အချိန်မှာအိတ်ကတန်ရစိတ်ထဲကိုဓာတ်ရိုက်ဝင်လာတယ်အိတ်ကသူ့ကိုယ်သူဖျားလို့မိတ်ဆက်တယ်တန်ရကိုယုံကြည်စေခြင်းနဲ့စူတောင်းခြင်းအရေးပါမှုကိုတက်တည်ပြသေးခြင်းတယ်ဒါကြောင့်အိတ်က .94 calculation or ကိုဖန်တီးပေးလိုက်တယ်အဲ့ဒီ or ကတာမန်မှော်ပစ္စည်းတွေထက်အစာပေါင်းများစွာအဆန်းထက်တယ်ဒါပေမဲ့စူတောင်းမှသာထိုဆောင်းအပြေအဝအသုံးချနိုင်တယ်တန်ရဖျားကိုမုန်းနဲ့ယုံလည်းမယုံဒါပေမဲ့အသက်ရှင်မှုအတွက်မလိုချင်ပဲစူတောင်းရတယ်အဲ့ဒီအချိန်မှာအိတ်ကအနိုင်ရပြီးတန်ရရဲ့ရှောင်းနေမှုတစ်ခုဖြစ်သွားတယ်တန်ရကစူတောင်းတာယုံကြည်လို့မဟုတ်ဘူးအသက်ရှင်မှုအတွက်စစ်တပ်ထဲမှာအနှိမ်မခံရဖို့အတွက်ကိုယ်အကျိုးအတွက်ဖြစ်တယ်ဒါပေမဲ့အော်တုံလိုက်မှာစူတောင်းရတာအဲ့ရဲ့ဆန္ဒဖြစ်နေတန်ရမလိုချင်ပဲဖျားနဲ့ဆက်နေရတယ်official school ပြီးသွားရင်တော့တန်ရကို brain prompt လို့ခေါ်တဲ့စစ်မြေပြင်ရှေ့တန်းကိုပို့တယ်တန်ရအတွက်တော့ဒါကလုံးဝအန္တရာယ်ရှိတဲ့နေရာသူမရဲ့အစီအစဉ်ဖြစ်တဲ့နောက်တန်းမှာနေပြီးအသက်ရှင်အောင်နေမယ်ဆိုတာလည်းဝေးနေတယ်ပြီးတော့စစ်တပ်ကလည်းထူးချွန်တဲ့ကလေးတွေကိုအန္တရာယ်များတဲ့နေရာကိုပို့လိုက်တယ် brain prompt မှာတန်ရစစ်ပွဲကိုလက်တွေ့ကြုံရစစ်သားတွေမှာအမှားလုံးရင်အမခံချက်မရှိပဲတည်ကြတယ်တန်ရဒီအချင်းတွေကိုလုံးဝစိတ်လှုပ်ရှားမှုမရှိပဲ logic နဲ့ပဲချက်ချင်းလာရုံးညီတွေပြုလုပ်လိုက်တယ်တန်ရသူကိုယ်တိုင်ရန်သူစစ်သားတယောက်ကိုတိုက်ရင်တော့ဝမ်းမနေဘူးမတုံ့လို့ဘူးတောင်းဝင်တော့တိုက်ရတာလို့မြင်တယ်တန်ရရဲ့တိုက်ခိုက်မှုကြောင့်ရန်သူတွေကအများကြီးဆုံးရှုံးရတယ်ဒါကြောင့်ရန်သူတွေကတန်ရကိုတပီတော့တပါဝိုင်းမကောင်းဆိုးွားလို့တော့နာမည်ပေးကြတယ်ကလေးမလေးတယောက်ကိုမကောင်းဆိုးွားလို့ခေါ်လာအောင်ကြောက်လာကြတာဒါလည်းတန်ရက logic နဲ့ပဲလုပ်တာဆိုပေမဲ့မကောင်းဆိုးွားလို့မြင်ခံလာရတယ်တကယ်တော့တန်ရသူရသက်ခြင်းလို့မဟုတ်ဘူးအသက်ရှင်လို့လုပ်နေတာ Anime review တွေကြည့်ဖို့အတွက်ကျွန်တော် channel ကို subscribe လုပ်ထားရင်လုံးဝမမဆဲရဘူးလို့အားမခံပါတယ်ဗျာ